Okay အားလုံးမင်္ဂလာပါခင်ဗျအခုကျွန်တော်ပြပြပေးမှာတော့ဒီကျွန်တော်တို့ Facebook မှာပေါ့နော်ကျွန်တော်တို့ဒီ ID ကျွန်တော်တို့ခံနေနေပေါ့နော်ကျွန်တော်တို့ဒီ Facebook မှာကျွန်တော်တို့ဒီ2 factor ပေါ့နော်2 factor လောနဲ့တက်ခံတဲ့နည်းလေးကိုကျွန်တော်ပြပြပေးပါမယ်2 factor ခံပြီးတော့မှဒီ2 factor code ကိုကျွန်တော်တို့ကဒီ recover code ပြန်လုပ်တဲ့နည်းလေးပေါ့နော်ကျွန်တော်နှစ်ခုသလုံးကျွန်တော်ပြပြပေးပါမယ်ဟုတ်ကဲ့အခုကျွန်တော်တို့စလိုက်ရအောင်အရင်ဆုံးကျွန်တော်တို့ဘယ်ကိုသွားမလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Facebook တဲကိုကျွန်တော်တို့သွားလိုက်ပါကျွန်တော်တို့ Facebook တဲကိုကျွန်တော်တို့sorry ပါကျွန်တော်တို့ Facebook တဲကိုကျွန်တော်တို့သွားလိုက်ပါ Facebook တဲကိုရောက်ပြီဆိုတာနဲ့ဒီဘေးနားကဒီမြားလေးပေါ့နော်ဒီမြားလေးမှာပေါ့နော်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်ထဲထဲကိုဝင်သွားလိုက်ပါဝင်သွားလိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့အောက်ကိုဆွဲတင်လိုက်ပါဆွဲတင်ပြီးသွားရင်ဒီအောက်မှာကျွန်တော်တို့ဒီ setting of privacy ဆိုတာရှိပါတယ်ဒီမှာပါဒီ setting of privacy ရှိပါတယ်ဒီဟာလေးပါsetting of privacy တွေကိုကျွန်တော်တို့တစ်ချက်ဝင်သွားလိုက်ပါဝင်သွားပြီးသွားရင်တော့ကျွန်တော်တို့ဒီမှာprivacy socket ဆိုတာရှိပါတယ်ဗျအဲဒီ privacy socket ထဲကိုကျွန်တော်တို့ဒီ privacy socket เนาะဒီ privacy socket ထဲကိုကျွန်တော်တို့တစ်ချက်ဝင်သွားလိုက်ပါအဲဆောင်ပါprivacy socket ထဲရောက်သွားရင်ကျွန်တော်တို့အပေါ်ကိုဆွဲတင်ပြီးတော့ရင်ဒီမှာကျွန်တော်တို့လူချင်းနဲ့ use two factor authentication ဆိုတာရှိပါတယ်use two factor authentication ကျွန်တော်တို့အထဲထဲကိုကျွန်တော်တို့တစ်ချက်ဝင်သွားလိုက်ပါဝင်သွားပြီးသွားရင်ဒီမှာသူပြောပြထားတာရှိတယ်သူပြောပြထားတာကဒီမှာအပေါ်မှာ authentication app နဲ့ပဲကျွန်တော်တို့ဒီ slash secretary ကိုကျွန်တော်တို့လုပ်မှာလားဒါမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ taxi message SMS နဲ့ပဲကျွန်တော် taxi SMS ဆိုတာတော့ကျွန်တော်တို့ရဲ့ဖုန်းနဲ့ပေါ့နော်ကျွန်တော်တို့ရဲ့ဖုန်းနဲ့ပဲကျွန်တော်တို့ဒီကျွန်တော်တို့ဒီ ID ကိုကျွန်တော်တို့ကုတ်ကိုယူမလားပေါ့နော်ကျွန်တော်ဘယ်ဟာယူမလဲကျွန်တော်ဒါမှမဟုတ် secretary ကုတ်နဲ့ကျွန်တော်တို့ဘယ်ဟာကိုသုံးမလဲဆိုတဲ့အားလေးကိုကျွန်တော်တို့ပြောပြထားတာပါအဲ့တော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ဒီကျွန်တော်တို့ကဒီအန်ဒရွယ်တကူနဲ့ကျွန်တော်တို့ရဖို့ရအတွက်ကတော့ taxi message SMS လေးနဲ့ပဲကျွန်တော်တို့သုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ taxi message SMS ကိုကျွန်တော်တို့ချက်ဖွင့်လိုက်ပါဖွင့်ပြီးတော့ရင်ကျွန်တော်တို့ဘာလဲဆိုရင် continue ကိုကျွန်တော်တို့သွားလိုက်ပါ continue ကိုသွားပြီးသွားရင်ဒီမှာကျွန်တော်ရဲ့ဖုန်းနံပါတ်ကတော့ကျွန်တော်ထည့်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာပေါ်နေတယ်မထည့်ရသေးတဲ့လူတွေအတွက်ကတော့ဒီမှာကျွန်တော်တို့ဒီphone number ဆိုတာဟာကိုကျွန်တော်တို့နှိပ်ပါကျွန်တော်ထည့်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အပေါ်ဖုန်းနံပါတ်ကိုပဲကျွန်တော်ယူတော့မယ်ယူပြီးရင်ကျွန်တော်တို့ဒီမှာ continue ကိုကျွန်တော်နှိပ်လိုက်နှိပ်လိုက်ပြီးသွားရင်သူကဘာတောင်းလဲဆိုရင် login 6လုံးကျွန်တော်တို့တောင်းပါတယ်ဒီ login 6လုံးကိုကျွန်တော်တို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ login 6လုံးဒီမှာကျွန်တော်ကတော့တခါတည်းပေါ်တယ်မပေါ်တဲ့လူတွေကတော့ဒီအပြင်မှာကျွန်တော်တို့ထွက်လိုက်ပါထွက်ပြီးတော့ရေးကျွန်တော်တို့ဒီမှာဒီ SMS message ပေါ့နော်ဒီ message ပေါက်မှာကျွန်တော်တို့ယူလိုက်ပါ login 6လုံးဒီမှာပြောပြထားတယ်အဲ့ဒါကိုကျွန်တော်တို့ယူလိုက်ပါဒီမှာကျွန်တော်တို့ခုနက login 6လုံးကိုကျွန်တော်ရိုက်ထည့်လိုက်ပါကျွန်တော်ရိုက်ထည့်ပြီးသွားရင်ကျွန်တော်တို့ continue ကိုကျွန်တော်တို့နှိပ်လိုက်ပါပြီးသွားရင်တော့ကျွန်တော်တို့သူ password တောင်းပါတယ်အဲ့တော့ကျွန်တော်တို့ရဲ့ password ကိုရိုက်ထည့်လိုက်ပါကျွန်တော်တို့ရဲ့ password ကိုရိုက်ထည့်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီကုတ်ကကျွန်တော်တို့ဒီ login ခံတဲ့ကုတ်ပေါ့နော် login ခံတဲ့ကုတ်ကပြီးသွားပါပြီဒါကြောင့်တန်းကိုကျွန်တော်တို့နှိပ်ပါဒါဆိုရင်တော့ကျွန်တော်တို့ login ခံတဲ့ပြီးသွားပြီပေါ့နော်ဒီမှာအပေါ်မှာသူပြထားတယ်ပေါ့နော်ဒီမှာtwo factor authentication is on ဆိုပြီးတော့သူပြထားတယ်ဒါကြောင့်ကျွန်တော်တို့ login ခံတဲ့မူကကျွန်တော်တို့ပြီးသွားပါပြီပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ login ကို recover မှုပြန်လုပ်တဲ့နည်းလေးကိုကျွန်တော်ပြပြပေးပါမယ်အဲ့တော့ recover မှုလုပ်ဖို့ရန်အတွက်ကတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်ဒီအဲ့ဒီtwo factor use two factor authentication ဆိုတဲ့ထဲထဲကိုပြန်ဝင်သွားပြီးတော့မှကျွန်တော်တို့အောက်ကိုပြန်ဆွဲနှိပ်လိုက်မယ်နှိပ်လိုက်ပြီးရင်ဒီမှာ recover code ဆိုတာရှိတယ်ဒီ recover code ကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ထဲထဲဝင်သွားလိုက်မယ်ဝင်သွားလိုက်ပြီးတော့ဒီမှာဒီ code တွေဖြစ်ပါတယ်အဲ့ဒီ code တွေအားလုံးကတော့ဘာလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီlogin ခံပေါ့နော် login ခံတဲ့အခါမှာဒီ code တွေကိုကျွန်တော်တို့အသုံးပြုပြီးတော့မှlogin ခံလို့ရမှာဖြစ်ပါတယ်ကျွန်တော်တို့တစ်ခါလေကြာလို့ရှိရင်ကျွန်တော်တို့ရဲ့ Facebook ကအပြင်ကိုပြန်ထွက်သွားတာတို့ဘာလို့ဆိုလို့ရှိရင်ဒီ login ခံတဲ့ပေါ့နော်ဒီ
ကျွန်တော်တို့ရဲ့ကုတ်ကိုကျွန်တော်တို့ကဖျောက်သွားတာတော့ဘာလို့ဆိုရင်ပြတ်ထဲလို့မရတော့ဘူး Facebook ပြန်ဝင်လို့မရတော့ဘူးဆိုရင်ကျွန်တော်တို့ကဒီ recover ကုတ်တွေကိုကျွန်တော်ကအစားထိုးထည့်ပေးခြင်းအားဖြင့်ကျွန်တော်တို့ရဲ့ Facebook ကိုလွယ်ကူစွာဝင်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီအတိုင်းပဲကျွန်တော်တို့ကဒီကုတ်ကလေးကိုကျွန်တော်တို့ကယူလိုက်မယ်ယူဖို့ရန်အတွက်ကတော့ဒီမှာ copy ကုတ်ဆိုတာရှိပါတယ် copy ကုတ်ကိုကျွန်တော်တို့နှိပ်လိုက်ပါနှိပ်ပြီးသွားရင်တော့ဒီမှာကျွန်တော်တို့ copy ကူးပြီးသွားပြီဖြစ်တဲ့အတွက်ကြောင့် done ကိုနှိပ်ပါနှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီကိုဘတ်နဲ့ကျွန်တော်တို့ပြန်ထွက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ loaded tag ခံတဲ့ပြီးသွားပြီနောက်ပြီး loaded tag ကိုပြီးတော့မှ loaded tag ကို recover မှုလုပ်တာကိုကျွန်တော်တို့တခါတည်းအပြီးရပြီဖြစ်ပါတယ်ဟုတ်ကဲ့ဒီလိုပုံစံမျိုးလေးနဲ့ပေါ့နော်ကျွန်တော်တို့ရဲ့ဖုန်းထဲမှာဒီခုနေ့ကကျွန်တော်တို့ copy ကုတ်ယူလာတဲ့ဟာလေးကိုတော့ကျွန်တော်တို့မထဲမဖြစ်ပေါ့နော်ကျွန်တော်တို့ရဲ့ဖုန်း note ထဲမှာတစ်ချက်သွားပြီးတော့မှထဲဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ဖုန်း note ကိုကျွန်တော်တို့တခုပေါ့နော်ဥပမာ Samsung note ပဲဖြစ်ပါဖြစ်ကျွန်တော်တို့ထဲမှာ note မှတ်ထားတဲ့ဟာပေါ့နော်ဒီ Samsung note နဲ့ကျွန်တော်ကတော့ဒီ Samsung note ထဲမှာပဲကျွန်တော်ကသွားပြီးတော့မှထည့်လိုက်မယ်ဟုတ်ပါနော်လိုက်စောင့်နေပါဒီ Samsung note ထဲမှာထည့်ဖို့ရအတွက်ကျွန်တော်တို့ကဒီဘေးနားကခဲတန်းချစ်ကလေးပေါ့နော်ဒီအလေးကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်ဒီမှာ pass ဆိုတာကျွန်တော်တို့က pass လုပ်လိုက်ပဲပေါ့နော် pass လုပ်လိုက်ပြီးသွားလို့ရှိရင်ဒီမှာဒါကျွန်တော်တို့ပုတ်ပြီးသွားပါပြီအဲ့တော့ကျွန်တော်တို့ကနောက်တစ်ခါကျရင်သုံးလို့ရှိရင်ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဒီ first star ဟိုဟာပေါ့နော် loaded tag ကုတ်ပေါ့နော်ပျောက်သွားတာတို့ဘာလို့အဲ့လိုမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ကလွယ်ကူစွာနဲ့ဒီကုတ်ကိုကျွန်တော်တို့ပြန်ယူပြီးတော့မှအသုံးပြုလို့ရမှာဖြစ်ပါတယ်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်လို့ကျွန်တော်တို့ဒီမှာရှိတဲ့ညီကောင်မောင်တို့တွေလည်းလိုက်လို့လွယ်ကူလိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်တကယ်လို့မရသေးဘူးဆိုလည်းတကယ်လို့တချို့လူတွေလော့ကျသွားတာတို့ဘာလို့ Facebook တွေဘာတွေလော့ကျသွားတာတို့ဘာလို့ဆိုလို့ရှိရင်ကျွန်တော်ရှိကိုဆက်သွယ်ပြီးတော့မှကျွန်တော်ဖွင့်ပေးလို့ရပါတယ်ဒါပေမဲ့ဖွင့်ပေးလို့ရတဲ့ဟာဆိုရင်တော့ကျွန်တော်ဖွင့်ပေးလို့ရပါတယ်တချို့ဖွင့်ပေးလို့မရတဲ့ဟာတွေကြတော့လည်းကျွန်တော်လည်းမရပါဘူးပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှလည်းကျွန်တော်ရဲ့ YouTube channel လေးနဲ့ဒီ Facebook page လေးကို like and subscribe နဲ့ကျွန်တော်တို့ဒီ follow လေးလုပ်ပြီးတော့မှကျွန်တော်တို့အားပေးကြပါအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ် thank you ပါ bye bye